Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောပြသွားမှာတော့ဒီ page အကြောင်းဖြစ်ပါတယ်ဒီမှာဆိုရင် page quality aware ဖြစ်နေတဲ့အောက်မှာ report တစ်ချိန်တည်ထားတဲ့ဒီလို page quality aware ဖြစ်တဲ့ဥစ္စာအစင်းရဖြစ်အောင်ဘယ်လိုပြပြင်သွားရမလဲဘယ်လို setup လုပ်ပြီးသွားရမလဲဆိုအားလုံးကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်ကျွန်တော် page မှာအကြောင်းအမျိုးမျိုး report TV page quality aware အနည်းဖြစ်တဲ့အခြားသော error တက်တော့ခဲ့တဲ့ဆိုရင်ကျွန်တော် page က reach list တဖြည်းဖြည်းချသွားခဲ့တဲ့အတွက်ကျွန်တော် attribute set ဖို့လိုအပ်ပါတယ်ဆိုလို့ရင်ကျွန်တော် page မှာတင်လိုက်တဲ့ content ကလူအများစီကိုမရောက်ပြန်တဲ့ဒီ page မှာရှိတဲ့ follower အနေနဲ့ pass ပဲရောက်တဲ့ကျွန်တော် reach list ချတာခဲ့တဲ့ပြီးလို့ရှိရင်ဒီ page ကဘာအမှားမှမလုပ်ဘဲနဲ့သူရဲ့ page ကဘာကြောင့်ထုံး sponsor ပြီးလာတယ်ဒီ page owner တင်ထားတဲ့ post content တက်ပုံအားလုံးက original content original genuine content တွေဖြစ်ရတာနဲ့ဘာကြောင့် rule of sponsor လာလဲဆိုဒီ page ကျွန်တော်အားလုံးအသေးစိတ်စစ်စစ်ကြည့်တဲ့အချိန်မှာတော့ဒီ page owner မသိနားမလဲပဲသူရဲ့ page မှာစကားပြောထားတဲ့ screenshot ရိုက်ပြီးတင်တယ်ပြီးလို့ရှိရင် KP လို့ weight ပြီးတစ်စင်ငွေလွှဲပြီးတော့ဥစား live group အနေနဲ့သူက screenshot ရိုက်မှာသူရဲ့ page မှာတင်ပြီးသွားတဲ့ခါမှာအဲ့ဒီ screenshot တစ်စင်သူက rule of sponsor ပြီးလာတယ်ကျွန်တော်အဲ့လိုမျိုး page user မှာစကားပြောတဲ့ screenshot ရိုက်တင်လို့မရဘူးအခြား Facebook account ရဲ့ screenshot page screenshot ကျွန်တော်တိုက်ရိုက်ရိုက်တင်လို့မရပါဘူးတူတယောက်ရဲ့ privacy ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးချိုးဖောက်တဲ့ဆိုတဲ့အတွက်ကြောင့်ကျွန်တော် page မှာ rule of sponsor ပြီးလာတဲ့အတွက်ကြောင့်အဲ့ဒီဥစ္စာပတ်သက်ပြီးလုံးဝလုပ်လို့မရဘူးအကယ်လို့ကျွန်တော်တို့ကအလုပ်လုပ်တဲ့ခါမှာ live group အနေနဲ့တင်ပြီးတော့ရတဲ့ solution ကကျွန်တော်တို့ဒီ screenshot လေးကိုကျွန်တော်နည်းနည်းလေး crop လုပ်ပြီးမှ screenshot ပေါ်မှာတက်ဆိုင်တဲ့စာသားတစ်ခုခုဒါမှမဟုတ် screenshot နည်းနည်း crop လုပ်ပြီးမှ screenshot ပေါ်မှာကျွန်တော်တို့ page link ပြပြ page logo ပြပြဒါမှမဟုတ်တက်ဆိုင်တဲ့စာသားတစ်ခုခုရေးထပ်ပြီး page မှာတင်ပြီးတော့မယ်ဆိုရင် rule of spam ကလည်း 100% တကယ်ပါတယ်ဒီ user ပတ်သက်ပြီး attribute set လို့ရတယ်ဒီ page ကိုလည်းကျွန်တော်ပြပြချင်အားလုံးနားလည်သဘောပေါက်ပါဒီ page မှာအခုဆိုရင်အဲ့ဒီ screenshot နဲ့ပတ်သက်ပြီးအားလုံးဖြစ်ပြီးမှအခုဆိုရင် content မှာတင်ထားအားလုံး right ဖြစ်တဲ့ page ကိုလည်းတခြားလေးစစ်စစ်ထားတဲ့အတွက်ကျွန်တော် request review တင်ဖို့အဆင်သင့်ဖြစ်တဲ့အတွက်ကျွန်တော် request review တင်ဖို့ဒီနေ့ပတ်သက်ကျွန်တော်ပြပြပေးမယ်ကျွန်တော် page ကိုလည်းအနည်းအဝါဖြစ်တဲ့ပြီး report ကြည့်တော့ခဲ့ပြီးဆိုအဲ့တော့ကျွန်တော်ဒီမှာ page recommendation ကိုကျွန်တော်တစ်ချက်နေပြီးတော့ပါပြီးလို့ရှိရင်ဒီမှာတစ်ချက်ကြည့်မယ်ဒီမျိုးနှစ်ခုစလုံးအမှတ်လေးပြနေမှာဆိုဒီ page ကတိတ်တော့မဆိုသေးဘူးကျွန်တော်ပြုပြင်ရတာလွယ်ကူတယ်ပြီးလို့ရှိရင်တင်တဲ့ content နဲ့ system ရောက်တဲ့တကယ်လို့ကျွန်တော်ဒီနေ့မှာချက်ချစ်ကဖြစ်တော့ခဲ့တဲ့ဒီပုံစံအတိုင်းလေးပဲကျွန်တော်ချက်ပြပေးမယ်ကျွန်တော်ဒီပုံစံအတိုင်းနဲ့ချက်ချစ်ကဖြစ်တော့ခဲ့တဲ့ဆိုဒီမှာဆိုမထောက်ခံပါဆိုပြီးဒီမှာ competition နဲ့ပတ်သက်ပြီးဆိုမှလူအများစီကိုမရောက်တော့တဲ့ဒီ page က reach rate မျိုးကျတော့ခဲ့တဲ့အလားကတက် page တစ်ခုလို့ဖြစ်တော့ခဲ့တယ်ပေါ့နော်ဒီပုံစံလေးဆိုရင်တော်တော်လေးအဆင်ပြေတယ်ဒီမှာအမှတ်လေးချစ်ထားတဲ့ဆိုရင်ဒီ page ကိုပြုပြင်ရလွယ်ကူတဲ့အတွက်ကြောင့်မို့အိမ်ဆုံးဒီ page ကိုကျွန်တော်တစ်ချက် screenshot ဆွဲလိုက်ပါမယ်ကျွန်တော် screenshot ဆွဲဖို့ဆို snap to ဖွင့်လိုက်ဆိုဒီဥစ္စာတစ်ချက် screenshot ဆွဲမယ်ကျွန်တော် request review တင်ဖို့အတွက် screenshot ဆွဲရပါမယ်အဲ့အတွက်အိမ်ဆုံးကျွန်တော်ဆွဲလိုက်တယ်ဖြစ်တယ်ပြီးကျွန်တော်ဒီဥစ္စာတစ်ချက် save လုပ်လိုက်ပါမယ်ပြီးဆိုကျွန်တော်ဒီမှာ request review တင်ဖို့ link လေးဖွင့်ထားရှိရတယ်ကျွန်တော်ဒီ link ကတစ်ဆင့်ကျွန်တော် request review တင်ပြီးသွားမယ်ကျွန်တော်ဒီနေ့ဒါလိုက်လာပြီးဆိုကျွန်တော်ဒီဥစ္စာတစ်ချက်နေပြီးမှကျွန်တော်ဒီမှာ home page ကိုယူတော့မယ်အိမ်ဆုံးကျွန်တော် page မှာဘယ်နေရာအမှားရှိတယ်ဘယ်နေရာ content လေးတွေဒီ wish ဖြစ်နေအဲ့ဥစ္စာပတ်သက်အားလုံး clear လုပ်ပြီးမှတေချာစိတ်ချပြီးဆိုမှအဲ့ဒါမှ request review တင်ပြီးတော့ပါတကယ်လို့ကျွန်တော် page မှာအမှားကျန်သေးတယ်ကျွန်တော် request review တင်ပြီးတော့လဲဆိုရင်အခန်းတင် page က unpublished ဖြစ်သွားခဲ့တယ်မျိုး post တင်အပိုင်းပြသွားခဲ့တယ်မျိုးတချို့တလေဆိုရင်ဒီ Facebook account ထဲက page မှာလုံးဝပျောက်သွားခဲ့တဲ့မျိုးဖြစ်တော့ကျွန်တော်ဒီ user နဲ့ပတ်သက်ပြီး attribute ဆက်ဖို့လိုအပ်ပါတယ်ကျွန်တော်ဒီမှာဆိုရင်ဒီ page နဲ့တက်ဆိုင်တဲ့စာသားရေးပြီးထည့်တော့မယ့်အတွက်ကြောင့်အဲ့ဒီစာသားဒီမှာအစနဲ့လုပ်ပြီးထားတာရှိတယ်ကျွန်တော်ဒီစာသားလေးကြောင့်တစ်ချက် copy ပြီးထည့်တော့မယ်ပြီးလို့ရှိရင်ကျွန်တော်မှာတစ်ချက် page load မှာကျွန်တော်ဒီမှာဆိုရင် page ရဲ့ URL link ပါအားလုံးထည့်ထားတဲ့အတွက်ကြောင့်မို့ဒီနေရာမှာဆိုရင်ဒီ screenshot တစ်ချက် attach လုပ်ပြီးထည့်မယ်ပြီးကျွန်တော်ဒီက submit ပို့လိုက်ပါမယ်ကျွန်တော် page ကိုလည်း online ဖြစ်သွားခဲ့တယ်ဆိုရင်ကျွန်တော်3နေရာ request review တင်အောင်ဘာလို့ဒီ page က rule and spam speed တစ်ချိန်ထိတယ်ပြီးလို့ရှိရင် page quality ပြီးလို့ရှိရင်ဒီ content မှာဒီ reach rate မရှိကြတဲ့အတွက်ကြောင့်အဲ့ဆက်ပတ်သက်မှာလည်းကျွန်တော် request review တင်ပြီးသွားရတဲ့အတွက်ကြောင့်အနည်းဆုံး3နေရာကျွန်တော် fish လုပ်ပြီးသွားရတယ်ပြီးလို့ရှိရင်ကျွန်တော်နောက်ထပ်တင်နေလာပြီးမှကျွန်တော်ဒီ ချက်နေတော့မယ်ပြီးကျွန်တော်ဒီဥစ္စာတစ်ချက်နေပြီးကျွန်တော်ဒီမှာဆိုလို့ရှိရင်တော့ page နာမည် YouTube မှာကျွန်တော်ဒီ page နာမည်တစ်ချက် copy ကူးမယ်ပြီးကျွန်တော်ဒီမှာတစ်ချက် page လို့ထည့်မယ်လက်ရှိသုံးတဲ့ email တစ်ခုကိုကျွန်တော်ရိုက်ထည့်ရပါမယ် Okay ကျွန်တော်ဒီမှာ Gmail တစ်ခုရိုက်ထည့်ပြီးဆိုလို့ရှိရင်ကျွန်တော်နည်းနည်းအောက်ဆင်းသွားပြီးကျွန်တော်ဒီဥစ္စာတစ်ချက်နေပြီးကျွန်တော်ဒီမှာဆိုရင်ကျွန်တော် page ရဲ့ URL တစ်ချက် copy ကူးရပါမယ်page လို့ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင်တော့ request review တင်မှာစာသားပါမယ်ကျွန်တော်တို့ကပထမတော့ဒီစာသားဖြစ်တဲ့ဒုတိယတစ်ခေါက်မှာဒီစာသားတစ်ချက်ပြန် copy ပြီးမှကျွန်တော်ဒီမှာချက် page လို့ထည့်မယ်နောက်တစ်ခုကျတော့ကျွန်တော်ဒီ page quality aware ဖြစ်တဲ့ screenshot ထည့်မယ်ပြီးရင်ကျွန်တော်ဒီဥစ္စာတစ်ချက်အမှတ်ချစ်ပြီးမှကျွန်တော်ဒီနားမှာဆိုလို့ရှိရင် sign ထိုးလိုက်ပါမယ်ပြီးကျွန်တော်ဒီကနေ send ဆိုတော့ပို့လိုက်ပါမယ်ဒီပုံစံပို့လိုက်ခဲ့ပြီဆိုကျွန်တော်ဒီမှာ I'm not robot ချက် click နေပြီမှာကျွန်တော်ဒီကနေ submit ဆိုပြီးပို့မယ်ဒီလိုပို့လိုက်ပြီဆိုရင် Facebook team interview ထဲကိုရောက်တော့ပြီကျွန်
ကျွန်တော်ခဏဆောင် file စိတ်နေကြီးနေတဲ့အတွက်ကြောင့်ပေါ့နော်ဗီဒီယိုကြည့်လို့ရှိရင်အစနဲ့အဆုံးထိတိကျကြည့်ပြီးတော့တချို့ဗီဒီယို skip လုပ်ပြီးသွားတဲ့အခါမှာသူတို့နားမလည်ဘူးနော်သူတို့ page ကမကောင်းမဲ့ထပ်ပြီးဆိုးတော့ဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဒီမှာတစ်ချက်ကြည့်မစင် from submit successfully ကျွန်တော်ပို့လုံးအောင်ပြီးတော့ခဲ့ပြီးသူတို့ဘက်ကကျွန်တော် page ကိုတိကျစစ်ဆေးပြီးမှကျွန်တော်တို့ရဲ့ email မှာတစ်ချက် respond လုပ်ပြီးလာမယ်အဲ့ဒီ email မှာ respond လုပ်ပြီးလာပြီးသူတို့ကပြောနေတဲ့ page ကဘယ်ပိုင်းကျန်သေးဆိုနောက်တစ်ခေါက်ပြန် fish လုပ်ပြီးပြန် submit လုပ်ပြီးသွားရတာပေါ့နော်ဒီတစ်ခေါက်ထည့်နေမှာပြီး page ကိုတိကျလေးစစ်ဆေးရပါတယ်အဲ့တော့ကျွန်တော် okay နေမယ်ဒီ setup ပြီးတော့ခဲ့ပြီဆိုတော့နောက်ဆုံး setup တင်ရတယ်ဒီ course ပြီးတော့ပြီးတင်ရပါမယ်နောက်ထပ်တင်ရကျွန်တော်ဒီ course ပြီးတင်ဖို့အတွက်ဒါလိုက်သွားလိုက်ပါမယ်ကျွန်တော်ဒီနေ့တစ်ချက်လာပြီဆိုကျွန်တော် page ရ URL နဲ့တစ်ချက် page လို့ထည့်ပါမယ်ပထမတော့တင်တဲ့ဒီ server ဖြစ်တယ်ဒုတိယတစ်ခေါက်တင်တဲ့ဒီ server ဖြစ်တယ်ကျွန်တော်နောက်ဆုံးတစ်ခေါက်မှာဒီ server လေးကျွန်တော် copy page လို့ထည့်ရမယ်အတွက်ကျွန်တော်ဒီ server ကူးမယ်ကျွန်တော်ဒီမှာတစ်ချက် page လုပ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page ရ URL ထည့်ရမယ်အတွက်ကျွန်တော်ဒီ page URL ဒီမှာပဲရှိရအတွက်ကျွန်တော်ဒါလေးတစ်ချက် copy ကူးမယ်ပြီးကျွန်တော်တစ်ချက် page လို့ထည့်မယ်နောက်တစ်ခုကျတော့ကျွန်တော်တို့ဒီ page quality OI ဖြစ်တဲ့ screenshot တစ်ချက်ထည့်မယ်ကျွန်တော်ခဏစောင့်ပြီးကျွန်တော်ဒီကနေ submit ဆိုပြီးပို့လိုက်ပါဦးဒီလိုမျိုးပို့လိုက်ပြီးဆို from submit successfully Facebook team review တဲ့ 100% ရတော့ခဲ့ပါပြီဒီလိုတခြားလေး request ပြီးတောင်းမယ်ဆိုရင်ကျွန်တော် page က 100% ဆင်းတယ်ဒါပေမဲ့ဒီလိုက email မှာတစ်ချက် response လာမယ်အဲ့ဒီ response တစ်ချက်စောင့်ကြည့်ပြီးမှကျွန်တော်တို့ဘယ်ပုံစံလုပ်သွားရမလဲဆိုပြီးနောက်တစ်ခုပြီးဒီမှာကျွန်တော်ပြရှင်းပြပေးမယ်ဒီ page ကကျွန်တော်ပြပြင်လိုက်တဲ့အတွက်ကျွန်တော်ဒီ page က reach recognition တော်တော်လေးကောင်းတယ်တော်တော်လေးအဆင်ပြေလာတာပေါ့နော်ဒီ page နာဆိုတော့တော်တော်လေးအလုပ်ဖြစ်လာတယ်ဒါပေမဲ့ဒီ aware နဲ့ဒီ reach ကပြန်ခဲ့တဲ့အတိုင်း page recommendation မှာလည်းအခုနပြတဲ့အတိုင်းအားလုံးက right ဖြစ်တဲ့အားလုံးကောင်းတယ်ပေါ့နော်ကျွန်တော် page မှာအဓိကတော့ဒီ copy content တင်လို့မရဘူးအခုနပြောတဲ့အတိုင်း screenshot လေးတစ်ချက် edit လုပ်ပြီးတင်မယ်တင်ထားတဲ့ post တွေ content တွေကျွန်တော်ကိုယ်တိုင်အခြား group ပေါင်းများစွာ share လုပ်ပြီးတော့လို့မရဘူးပြီးလို့ရှိရင်တင်ထားတဲ့ video တွေ page admin page owner ကိုလည်းပြန်ဖွင့်မကြည့်ဘူးဆိုရင်ကျွန်တော် page က100မှာ 100% right ဖြစ်တယ် boost လုပ်ရမလို့ပဲ automatic success ရောက်တဲ့ကျွန်တော်စီရင်စီကိုလည်းအဆင်ပြေတယ်ပေါ့နော်Okay ဒီနေ့ဒီ video လေးကပဲအားလုံးကျွန်တော်ကျေးဇူးတင်တယ်ဒီ page ကပြန်ပြီးစိတ်တော့ခဲ့ပြီဆိုရင်ကျွန်တော်ရဲ့ page ကျွန်တော် channel မှာ screenshot လေးနဲ့ live လုပ်ပြီးကျွန်တော်တင်ပေးမယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမျိုးတွေ page မှာဖြစ်စေ ad account ဖြစ်စေ issue တစ်ခုကြုံတွေ့လိုက်ခဲ့ရင်တော့ upper level နဲ့တစ်ဆင့် contact လုပ်မှမြင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်